မင်္ဂလာပါရှင်2024ခုနှစ်ဇန်နဝါရီလ17ရက်နေ့တွင်မိုးလေဝသနှင့်ဇလဗေဒသတင်းများကိုနေပြည်တော်မိုးလေဝသနှင့်ဇလဗေဒညွှန်ကြားမှုစည်းထနာမှထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့24နိုင်တွင်ကဖြစ်ပေါ်ခဲ့တဲ့ညပူချင်းအခြေအနေများမှာကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာဇန်နဝါရီလရဲ့ပုံမှန်ပူချိန်တို့ဟာ3ဒီဂရီဆက်စီယက်နဲ့မန္တလေးဒေသကြီးမှာဇန်နဝါရီလရဲ့ပုံမှန်ပူချိန်ဟာ2ဒီဂရီဆက်စီယက်လျော့နေခဲ့ပြီးရခိုင်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာဇန်နဝါရီလရဲ့ပုံမှန်ပူချိန်တို့ထက်2ဒီဂရီဆက်စီယက်ပိုခဲ့ကကျန်းတိုင်းဒေသကြီးနဲ့ပြည်နယ်များမှာဇန်နဝါရီလရဲ့ပုံမှန်ပူချိန်ခန့်သားရှိခဲ့ပါတယ်မြို့အလိုက်ထူးခြားတဲ့ညပူချိန်အခြေအနေများမှာကြောင်မဲမြို့နဲ့ဟာခါမြို့တို့မှာ1ဒီဂရီဆက်စီယက်စီပြင်းလွန်မြို့မှာ2ဒီဂရီဆက်စီယက်ပူတောင်မြို့နဲ့ဟဲဟိုမြို့တို့မှာ3ဒီဂရီဆက်စီယက်စီနဲ့မိုးကုံမြို့မှာ4ဒီဂရီဆက်စီယက်တို့ဖြစ်ကြပါတယ်ဒီကနေ့နေ့လည်းတနားရီခွဲအချိန်မိုးလေဝသကြိုးတို့မှာဖန်ရရှိတဲ့ပုံအရကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိမ်နှင်းငယ်မှာတိမ်တင်းတင်းဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြို့ဝကျွန်းပေါ်ဒေသတွေမှာတိမ်နှင်းငယ်ဖြစ်ထွန်းနေပြီးစံဒေသတွေမှာတိမ်နှင်းငယ်မှာတိမ်တင်းတင်းဖြစ်ထွန်းနေပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံအရမြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာလေပြင်းအားများနေတာကိုတွေ့ရပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိမ်နှင်းငယ်မှာတိမ်အထင်တင်ဖြစ်ထွန်းနေပါတယ်။မြန်မာပင်လယ်ပြင်မှာလှိုင်းအထင်တင်ရှိပါမယ်။လှိုင်းမြန်မာမြမကန်ယူတန်းတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ6ပေမှ10ပေခန့်ရှိနိုင်ပါတယ်။မနက်ပြန်မနက်ဒီခမ်းမန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းမွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာတိမ်အထင်တင်ဖြစ်ထွန်းပြီးရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကယားပြည်နယ်နေပြည်တော်ပဲခူးတိုင်းဒေသကြီးအေရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့ကရင်ပြည်နယ်တို့မှာအများအပြားတာယာပါမယ်အခုဆက်လက်ပြီးမနက်ပြန်အတွက်တိုင်းဒေသကြီးနဲ့ပြည်내များရဲ့မျိုးစင်းများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ရှင်နေပြည်တော်နဲ့ဤတစ်ဝိုင်းအတွက်မနေ့ပြန်မနေ့ဒီမိုးလေဝသအခြေအနေခန့်မှန်းချက်မှာမြားပြင်တာယာပါမယ်အနည်းဆုံးမူချိန်မှာ12ဒီဂရီဆက်စီယက်54ဒီဂရီဖာရင်ဟိုက်နဲ့အမြင့်ဆုံးမူချိန်မှာ29ဒီဂရီဆက်စီယက်84ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်
ရန်ကုန်မြို့နယ်နေတော်အတွက်မနက်ဖြန်မနက်အထိမိုးလေဝသချင်းနေခမန်းကျမလေးမြောင်းပြင်တရားပါမယ်အနည်းဆုံးဘူးချိန်မှာ၁၆ဒီဂရီဆယ်စီယပ်၆၀ဒီဂရီဖာရန်ဟိုက်နဲ့အမြင့်ဆုံးဘူးချိန်မှာ၃၂ဒီဂရီဆယ်စီယပ်၉၀ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်နေတော်အတွက်မနက်ဖြန်မနက်အထိမိုးလေဝသချင်းနေခမန်းကျမ တိန်တိန်တိန်ဖြစ်တော်မှာမယ်အနည်းဆုံးဘူးချိန်မှာ၁၂ဒီဂရီဆယ်စီယပ်၅၀ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်များအနေနဲ့ကတော့တနင်္သာရီတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်ရှေ့ပိုင်းတို့မှာနေရာကွက်ကြားမွေးနှဲငယ်တစ်ချုံရွာနိုင်ပါတယ်။ရင်းနှီးမြေအခြေအနေသတင်းအေရီမြေရဟာဒီကနေ့မြန်မာစံတော်ချိန်စနစ်30နာရီချိန်တိုင်းတော်ကြဲအရမန္တလေးမြို့မှာ200ခုနှစ်ဆက်
ဆယ်လက်ရှိနိုင်ပါတယ်အခုဆက်လက်ပြီး2021ခုနှစ်ဇန်နဝါရီလ22ရက်နေ့မှာတင်အခုဆက်လက်ပြီး2021ခုနှစ်ဇန်နဝါရီလ22ရက်စရပတ်အတွက်မိုးလေဝသနဲ့ဇလပိတာခမ်းမန်းကျင်းများကိုတင်ပြပါမယ်ရှင်ပင်ကလာပင်လယ်အော်ခြေနေကတော့ကပလီပင်လယ်ပြင်တောင်ပိုင်းနဲ့ပင်ကလာပင်လယ်အော်တောင်ပိုင်းတို့မှာတိုင်ရင်တင်တယ်မှာတိုင်နုထနိုင်ပြီကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်ပင်ကလာပင်လယ်အော်တို
ရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းတို့မှာရွာသွုံမြေခန့်နဲ့ကျန်းတိုင်းဒေသကြီးနဲ့ပြည်နယ်များမှာရွာသွုံမြေအောင်ရုံနေနိုင်ကမိုးထစ်ကြုံရွာနိုင်ပါတယ်။မိုးရွာရဲများအနေနဲ့ကလည်းကချင်ပြည်နယ်၊စကမ်းနယ်ဒေသကြီးအထက်ပိုင်း၊ချင်းပြည်နယ်၊ရှမ်းပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့တနင်္သာရိုင်းဒေသကြီးတို့မှာတရက်မှ ညဘူးကျင်းချင်းနဲ့ခမ်းမန်းကျင်းများအနေနဲ့ကတော့ချင်းပြည်နယ်မှာဇန်နဝါရီလပုံမှန်ဘူးကျင်းရဲ့တိတိသမ၅ဒီဂရီဆက်ဆီယက်နဲ့အောင်ရှုံနေနိုင်ပြီ။ရှမ်းပြည်နယ်တောင်ပိုင်းနဲ့ကယားပြည်နယ်တို့မှာဇန်နဝါရီလပုံမှန်ဘူးကျင်းရဲ့တိတိသမ၅ဒီဂရီဆက်ဆီယက်နဲ့ထက်ပိုနိုင်ကကျန်းတိုင်းဒေသကြီးနဲ့ပြည်နယ်များမှာဇန်နဝါရီလရဲ့ပုံမှန်ဘူးကျင်းခန့်သာရှိနိုင်ပါတယ်။မြို့ချင်
Noma, Kuneya Ma Kuyakan. Sakana di Dajia by Madalena di Dajine, Nibido Roma, Lea Ma Tayakane. Maguran di Daji, Paguran di Daji, Eari Dani Dajine, Shangunan di Daji Roma, Taya Ma Tayakan. Nana by Tamia Ma, Mudumia Sinai Mare. Ye, Tene, Kamanza Mian in Egaro. Natana say Legunis, Senoaila, Dudia say a bear drink, Eari Mieha, Nijinamio, Pamomio, Shuegumio. Katamio, the Beijimio, Mandalemio, Sagaimio, Nimumio, Pacogumio, Nyaumio, Chaumio, Mimbumio, Maguemio, Aulemio, Bimio, Saitamio, Hindramione, Salumio Roma, Bewa ma de Vega, Leshi Yemia, Aljas in Lanai Mare, Chindum Yeha, Candimio, Homalemio, Pompiemio, Molaimio, Galewamio, Mingemio, Canimione, Monjoamio Roma, Bewa can see. Leshi memia out just in Lanai Mare. Nidam yeha, Kalimioma, be worker. Totarim yeha, divom yoma, don lamagan. Sidam yeha, daum yone, maram yoroma, be workanzi. Shijim yeha, shijim yoma, don lamagan. Pagum yeha, soundum yoma, be worker. Tayim yeha, nyaurim yoma, don lamagan. Nawim yeha, nadinam yoma, be workanzi. Dom yeha, maubim yoma, tabakan. Kalanam yeha, Palawam yoma, be workane. Bilim yeha, Bilim yoma, be worker, Leshi yemia outjas in Lanibi. Totarim yeha, Shisayane, Yingem yoroma, be workanzi. Pagum yeha, Pagum yoma, be workane. Tanum yeha, Pam yoma, be worker. Nawim yeha, Tabam yone, Patem yoroma, be worma de bacon. Kalanam yeha, Tautom yoma, be workane. Lim yom yeha, Miaum yoma. Be worker, Leshi Yemia, Tem Yendalani Mari. A good Dimbiagi Agaro, Digane, Mulin and I, Tintopiane, Muluadane, Zalabida, the Dimiane. Not on a Selegune, Zanawaila, Dudia say a bed, Muluadane, Zalabida, commands a Yabe Pipare. Cosinapia, Gemma, Tenaja Bazation.